VOA TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်။အခုဆက်လက်ပြီးတော့ကမ္ဘာသတင်းမီဒီယာတွေမှာဖော်ပြတဲ့မြန်မာနိုင်ငံဆိုင်ရာဆောင်းပါးတချို့ကိုမှအင်ဂျင်နီကတင်ပြပါလိမ့်မယ်ရှင်။မင်္ဂလာပါ။ကမ္ဘာသတင်းတွေမှာရေးသားဖော်ပြနေတဲ့မြန်မာနိုင်ငံဆိုင်ရာဆောင်းပါးတွေကိုမူရင်းအပေါ်မပြတ်ကောက်နှုတ်တင်ပြနေတဲ့အစီအစဉ်ကနေကြိုဆိုပါရစေ။ကျွန်မအင်ဂျင်နီမှာဒီတစ်ပတ်ပထမဆုံးတင်ပြချင်တာက Time Magazine မှာ Edit and Letterer ရေးသားထားတဲ့ Rohingya အကြက်တဲပြည်လေရေးမဆောင်ရွက်ဘူးဆိုရင်လူအများကြောင်းအောင်ကုလအထူးကိုယ်စားလှယ်ကတတိပေးရပါလိမ့်မယ်ဆိုတဲ့ကောင်းစဉ်နဲ့ဆောင်းပါဖြစ်ပါတယ်။ Rohingya တွေနေရပြန်ရေးဆောင်ရွက်နေတာတွေဟာနှေးကွေးနေပြီးသူတို့နေရပြန်ရေးတစုံတရာအရေးယူဆောင်ရွက်မှုမလုပ်ဘူးဆိုရင်လူအများကြောင်းအောင်တတိပေးရပါလိမ့်မယ်ဆိုပြီးကုလသမဂ္ဂအတွေ့အမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ကပြောကြားအစချီရေးထားပါတယ်။ဘင်္ဂလားဒေ့ရှ်အစဆော်ဒီအလဲအမေရိကန်ဆိုနိုင်ငံပေါင်းစုံမေးမြန်းချက်တွေကိုပြန်လည်ဖြေကြားရင်းမြန်မာနိုင်ငံဆိုင်ရာကုလအထူးကိုယ်စားလှယ်ခရစ်စတင်းရှရနာဘူဂနာကအခုလိုပြောခဲ့တာပါမြန်မာစစ်တပ်ရဲ့နိုင်ငံရေးဩစာကြီးနေသေးတဲ့အနေအထားအောက်မှာမြန်မာအယက်သားခေါင်းဆောင်တွေကြုံတွေ့နေရတဲ့စိတ်ခေါ်မှုတွေကိုထောက်ပြရင်းအပြောင်းအလဲများများဆဆမရှိကြောင်းအထူးကိုယ်စားလှယ်ရှရနာဘူဂနာကကုလသမဂ္ဂအထွေထွေညီလာခံကိုပြောပါရယ်ရိုဟင်ဂျာတွေနေရပြန်ရေးကိုသူကဦးစားပေးထားကြောင်းနဲ့ပထမခြေလှမ်းအနေနဲ့ရခိုင်ပြည်နယ်အတွင်းမြန်မာစစ်တပ်နဲ့ရခိုင်လက်နက်ကိုင်အဖွဲ့ကြားတိုက်ခိုက်မှုတွေရပ်ဆိုင်းအောင်ပိုပြီးစ조사ဖို့လိုတယ်လို့ကုလအထူးကိုယ်စားလှယ်ကပြောပါရယ်ရခိုင်လက်နက်ကိုင်အဖွဲ့နဲ့ဖြစ်ပွားနေတဲ့တိုက်ပွဲဟာဒုက္ခသည်တွေလုံလုံခြုံခြုံနဲ့မိမိဆန္ဒအလျောက်နေရပြန်ရေးကြိုးပမ်းမှုတွေအပေါ်မှာထိခိုက်မှုတွေရှိနေကြောင်းလက်တွေ့လုံရက်တွေမြင်ရဖို့လူနေသေးတဲ့အကြောင်းနဲ့ဒီလိုလှုပ်ဆောင်တာတွေမရှိရင်လူကြားအောင်တတိပေးရမှာဖြစ်တယ်လို့ကုလသမဂ္ဂအထွေထွေညီလာခံမှာပြောကြားခဲ့ပါတယ်အပြူသဘောဆောင်တဲ့ခြေလှမ်းတစ်ခုကတော့မြန်မာနိုင်ငံဟာအတင်းအဓမ္မရွှေ့ပြောင်းခံရတဲ့ရိုဟင်ဂျာတွေရဲ့စခန်းတွေကိုပိတ်ပစ်ဖို့မဟာဗျူဟာမူကြမ်းတရက်ကိုချမှတ်ခဲ့ကြောင်းဒါပေမဲ့ဒီလှုပ်ဆောင်ချက်ဟာလွတ်လပ်စွာသွားလာခွင့်အလောက်ကရရှိရေးနဲ့အခြေခံအခွင့်အရေးတွေရရှိဖို့အားထုတ်ကြိုးပမ်းမှုကြီးတစ်ခုလုံးရဲ့အစိတ်ပိုင်းတစ်ခုသာဖြစ်ရမယ်လို့ကုလသမဂ္ဂကိုယ်စားလှယ်ကပြောကြောင်းရေးသားထားပါတယ်ရှင်ဆက်လက်တင်ပြချင်တာကWashington Post သတင်းစာမှာအစိုးရတချို့ဟာအင်တာနက်သုံးနာတွေထိမ့်ချုပ်ဟန်တားဖို့နီးလန်းရှာနေကြတယ်ဆိုတဲ့ခေါင်းစဉ်နဲ့ရေးထားတဲ့ဆောင်းပါးဖြစ်ပါတယ် www.worldwideweb ဆိုတဲ့ software ကိုစတင်တီထွင်ခဲ့တဲ့ကွန်ပျူတာသိပ္ပံပါမောက္ခ Tim Berners-Lee ကအင်တာနက်ကိုကဘာကုန်ကျယ်သွေးသုံးဖို့ရည်ရွယ်ခဲ့တာဖြစ်ပြီးအစိုးရတရရဲ့ကုမ္ပဏီတစ်ခုခုကထိမ့်ချုပ်ဖို့မဟုတ်ကြောင်းပြောပါတယ်အခုခေတ်မှာတော့ဆူဒန်၊အီသီယိုးပီးယားနဲ့မြန်မာနိုင်ငံတွေကအစိုးရတွေဟာနိုင်ငံတွင်းအချက်အတဲနဲ့ရင်ဆိုင်နေရချိန်မှာအင်တာနက်ပိတ်ဆို့ဖို့ဆုံးဖြတ်ခဲ့ကြတဲ့အကြောင်းဆောင်းပါးမှာထောက်ပြထားပါရယ်အခုလိုအင်တာနက်ဖြတ်တောက်လိုက်တာကအင်တာနက်ဟာအမှန်တကယ်ကဘာလုံးဆိုင်ရာအဖြစ်ရှိမနေဘဲအစိုးရတွေကဖွင့်နိုင်ပိတ်နိုင်တယ်ဆိုတာကိုပြသလိုက်တာဖြစ်တယ်လို့လည်းဆိုပါရယ်မြန်မာနိုင်ငံကအာဏာပိုင်တွေဟာဂျွန်လ20ရက်နေ့ကစလို့ရခိုင်နဲ့ချင်းပြည်နယ်အတွင်းမြို့နယ်၉ခုမှာအင်တာနက်ပိတ်ပင်ခဲ့တာပါဒါဟာလုံခြုံရေးနဲ့တီတူလူထုအကျိုးစီးပွားအတွက်ဖြစ်ကြောင်းနဲ့အင်တာနက်ဟာပဋိပက္ခတွေဖြစ်ရာဖြစ်ကြောင်းတွေတဲကတခုဖြစ်နေတယ်လို့မြန်မာတာဝန်ရှိသူတဦးကပြောကြားဆောင်းပါးမှာဖော်ပြထားပါတယ်။ဒါအပြင်မြန်မာအစိုးရဟာပဋိပက္ခဖြစ်ရာဒေတာတွေမှာအင်အားသုံးဖြိုခွဲထားတဲ့နေရာတွေကိုသတင်းတောက်တွေနဲ့နိုင်ငံတကာလေ့လာသူတွေသွားရောက်ဖို့ကိုလည်းပိတ်ပင်ထားပါတယ်။အာဏာရှင်အစိုးရတွေဟာသတင်းမှားတွေနဲ့အကောင့်တူတွေတုံးတဲ့နီးလန်းတွေနဲ့လည်းသတင်းမှန်တွေကိုဖုံးလွှမ်းတဲ့နီးလန်းတွေကိုအသုံးပြုလာကြတယ်လို့လည်းဆောင်းပါးမှာထောက်ပြထားပါတယ်ရှင်။နောက်ဆုံးအနေနဲ့တင်ပြချင်တာကတော့ The Economic Times မှာဆောင်းပါးရှင် Pravin Kalidar ရေးသားထားတဲ့အစောတုန်းကတော့တနက်တွေအခုတော့ရွှေတွေမြန်မာဘက်ကမှောင်ခိုဝင်နေတာဟာအိန္ဒိယအတွက်စိုးရိမ်စရာပါဆိုတဲ့ဆောင်းပါးဖြစ်ပါတယ်။အိန္ဒိယနိုင်ငံမြောက်ပိုင်းအိန္ဒိယမြန်မာနယ်စပ်မှာလက်နက်မှောက်ခိုလုပ်ငန်းတော်တော်ကြီးထွားခဲ့ပြီးပေမဲ့အခုတော့ရွှေကနေရာဝင်ယူနေပါပြီဆိုပြီးအစချီရေးထားပါတယ်။နှစ်နိုင်ငံနယ်စပ်မှာလက်နက်မှောက်ခိုလမ်းကြောင်းနဲ့တည်ယူသူတွေရှိနေနှင်ပြီးသားဖြစ်ကြောင်းအိန္ဒိယနိုင်ငံမြောက်ပိုင်းလက်နက်ကိုင်တပ်ဖွဲ့တွေလက်နက်ချပြီးနောက်ပိုင်းမှာ AK-47 လက်နက်အစားရွှေအများအပြားအိန္ဒိယတွင်မှောက်ခိုဝင်လာနေကြောင်းဆောင်းမရှင်ကဆိုပါတယ်။ရွှေတွေဟာ166ဂရမ်အလေးချိန်ရှိတဲ့ဘစ်ကစ်ပုံစံနဲ့အိန္ဒိယအတွင်းဝင်နေတာဖြစ်ပြီးကချင်နဲ့ကရင်ပြည်နယ်မန္တလေးစကိုင်းပဲခူးနဲ့တနင်္သာရီတိုင်းဒေသကြီးတွေဟာမူရင်းဒေသတွေဖြစ်ကြောင်းရေးထားပါတယ်။မြန်မာဘက်ကမှောက်ခိုရွှေတွေဟာမိုးရေကတဆင့်ပထမဆုံးအင်ဖာကိုရောက်ကြောင်းအဲဒီကမှတဆင့်ကုန်းလန့်နဲ့အာတန်တီနယ်အတွင်းဖြတ်ကျော်ပြီးနောက်တဆင့်ရထားနဲ့
တခါလေးချောင်းလန်းတွေကနေကလကတာဒါမှမဟုတ်နယူးဒေးလီမြို့တွေကိုရောက်ကြောင်းအဲ့ဒီမြို့တွေကမှတဆင့်အိန္ဒိယတနိုင်ငံလုံးကိုရောက်ရှိပြီးမှောင်ခိုးရွှေတွေဟာအရေးအသွေးကောင်းမွန်ပြီး 99.6 ရာခိုင်နှုန်းအထိတန့်စင်မှုရှိတယ်လို့ဆိုပါတယ်2019နဲ့2018နှစ်တွေကအိန္ဒိယအကောက်ခွန်ဌာနကသိမ်းဆည်းရမိခဲ့တဲ့ရွှေ3233ကီလိုဂရမ်ရှိလို့အိန္ဒိယတနိုင်ငံလုံးရဲ့မှောင်ခိုးကုန်သွယ်ရေးရဲ့900ခိုင်နှုန်းနဲ့1000ခိုင်နှုန်းအတွင်းရှိနေတယ်လို့ဆိုပါတယ်။ဒီလိုရွှေမှောင်ခိုးလုပ်ငန်းကြီးထွားရတဲ့အကြောင်းသုံးချက်ရှိကြောင်းပထမအချက်ကမြမရွှေကဈေးပေါ်တဲ့နေရာမှာရူပီ400နဲ့900လောက်တက်တာကြောင်းဒုတိယအချက်ကအိန္ဒိယရဲ့သွင်းကုန်ခွန်100ရာခိုင်နှုန်းမြင့်မားတယ်လို့စားသုံးသူဘက်ကကုန်စည်နဲ့ဝန်ဆောင်မှုအခွန်300ခိုင်နှုန်းလဲပေးရကြောင်းနောက်ဆုံးချက်ကတော့မြန်မာနိုင်ငံဘက်ကရွှေတုံးတက်တက်နဲ့ကုန်သွယ်ခွင့်မပြုကြောင်းဖော်ပြထားပါတယ်။အိန္ဒိယဆိုရရဲ့အရှိတအာရှနိုင်ငံတွေနဲ့ကုန်သွယ်ရေးတိုးမြင့်တဲ့စီးပွားရေးတန်တမာရေးမဟာဗျူဟာကြောင့်လဲဒီဒေသမှာမှောင်ခိုးကုန်သွယ်ရေးကြီးထွားလာနေတယ်လို့ဆောင်းမရှင်ကထောက်ပြထားပါတယ်ရှင်။ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။